ဒီနေ့လူဒါနာပြုကြသူများမှာဘာခင်ဦးနေတော်ကြီးတို့ကိုယေရှုရဲ့ယောဂီဦးကြီးကြီးလွန်တော်အေးအေးချိုးစာမြတ်မောဟင်္ဂမိသားစုမှခုနှစ်ဆက်လေးမဟာဒုက္ခလမ်းကြီးတော်ရက်ွက်အထက်ပစုံတော်ငါနေစွာတို့6000ကျော်ဤအတွက်2000ကျော်သိန်းတော်မင်္ဂလာအတွက်9000ကျော် ဒီဘုံတသိန်း3000ကျပ်တို့ကိုလူတန်းခြင်းဥတန်ရှင်ဒေါသန်အေးတာယောဂီရေမျိုးဟိသမိမတ်နွေနွေပလောမျိုးမိသားစုကနေစွာတို့6000ကျပ်သိန်းတော်မင်္ဂလာအတွက်1000ကျပ်ပေါင်း9000ကျပ်တို့ကိုလူတန်းခြင်းဒေါတင်အုံမိသားစုမဟာမြတ်အေးရမြောက်တဘုံကသိန်းတော်မင်္ဂလာအတွက်1000ကျပ် ကိုသိန်းစောမသွဲ့သွဲ့ဆူသာမောင်တုတ္တဆောရနာအောင်ရွှေဇာမိသားစုမြောက်ဥပလာကသိန်းတော်မင်္ဂလာအတွက်9000ကျပ်ဆရာအငိမ့်သားဆရာမတော်ခင်ကျိုးမိသားစုကြည်တော်ရက်ွက်အထက်ပစွန်တော်ငါသိန်းတော်မင်္ဂလာအတွက်9000ကျပ်ဖခင်ဦးစိတ်မိခင်တော်နို့ကိုယေရှုရဲ့ဆရာကြီးတော်ဤနာဇာရီလုံခင် ကြည်ဝမိသားစုကလုံခင်ကြည်ဝဖာကမြို့မိသားစုကသိန်းတော်မင်္ဂလာအတွက်3000ကျပ်တန်ဃာတော်နှင့်ဆရာလေးများနဝကမ္မ3000ကျပ်ဆရာတော်ဓမ္မပူဇာ1000ကျပ်ပေါင်းတသိန်း4000ကျပ်တို့ကိုလူတန်းခြင်းမိဘနှစ်ပါးယေရှုရဲ့ဆရာလေးဒေါနန္ဒစာရီလုံခင်ကြည်ဝဖာကမြို့သိန်းတော်မင်္ဂလာအတွက်2000ကျပ်ဆရာတော်ချမ်းမာ၏2000ကျပ်ပေါင်း2000ကျပ်လူတန်းခြင်း ဖာခင်ဥစ္စာအောင်မိခင်တော်ညွန့်ဤတို့ကိုယေရှုရဲ့ယောဂီအေအီပုံမိသားစုလုံခင်ကြီးရောဖာကမြို့သိန်းတော်မင်္ဂလာအတွက်1000ကျပ်ကိုထွန်းလင်းမအေးခွေးပင်ရောချောက်မြို့မိသားစုကသိန်းတော်မင်္ဂလာအတွက်1000ကျပ်ဦးကျင်တော်တင်မိသားစုတရေမြိုင်လေးလန်းလိုင်းမြို့နယ်ကသိန်းတော်မင်္ဂလာအတွက်1000ကျပ်ခိုင်သိန်းကိုယေရှုရဲ့ယောဂီ ဦးအောင်လှိုင်းမိသားစုခုနှစ်ရောက်ွက်လှိုင်းမျိုးနဲ့ကသိန်းတော်မင်္ဂလာအတွက်9000ကျပ်ရှုပေါင်းဓမ္မပူဇာ9000ကျပ်နန္ဒာကျေးဇူးရှင်ဖာခင်ကြီးဦးလေးကမိခင်ကြီးတော်ကျင်ဟုံးတို့ကိုယေရှုရဲ့ဖြူမျိုးရဟမတော်လှမ်းမြေမိသားစုကသိန်းတော်မင်္ဂလာအတွက်တသိန်းကျပ်မောင်စီယာမြေမိသားစုရန်ကုန်ကဆရာတော်ရှိပြည့်စည်အတွက်1000ကျပ်မြောက်ဥက္ကလာနီလာတက်လန်း မာတီလူရှင်ွယ်လွန်သူတော်ကျင်သောအာယေရှုရဲ့ဦးဝင်းမြတ်သာဦးကျင့်ဦးတော်မိုးမောအောင်နှင့်လမ်းသူလမ်းသားမိသားစုများကရှေ့ပစ္စည်းအတွက်တသိန်းကျပ်ဦးတင်လာတော်သားကြီးတွန်အားချုပ်ပစ္စည်းရောင်းဝယ်ရေးမိသားစုငါးရက်ွယ်လှိုင်းမျိုးနဲ့ကသိန်းတော်မင်္ဂလာအတွက်2000ကျပ်တို့ကိုလှူဒါန်းနေဒါကြောင့်ဒီထဲမှာလူရှင်များရည်ညွှန်းထားသည့် ဖာခင်ဦးနီတော်ကြီးဦးစိန်မိခင်တော်ဝန်နှင့်တကားဥစာအောင်မိခင်တော်ညွန့်ဤဦးလေးကတော်ကျင်ဟုံးတို့သည်၎င်းခိုင်းဤသိင်းသည်၎င်းဖြစ်ရဘုံမဝကသင်တို့အတွက်ဤရဲ့ချက်ဖြင့်ကုသိုလ်ရည်ချက်ချဖို့ပေးရာဖြစ်သောဤနေရာဌာနသို့အပိတ်အပင်စိတ္တအကန့်အကွက်နှောင့်ယှက်မရှိမှု၍ တရားဓမ္မကိုလာရောက်နိုင်နိုင်ရပါစေလူရှင်များပေးဝေတဲ့ကုသိုလ်အမြတ်ကိုလည်းသာဓုခေါ်နိုင်မို့ရလာနိုင်ပါစေလို့ဖိမန္တကပြုပြီးတော့ဂိုင်းအလုံးဩဃာသကရောချုပ်ဖြင့်ရှိခိုးကြရော။ Yeah.
โรยาตุกามุกันสิรณาตุจอกมเยตริสัมปิฏฐาทุรกะหุสวาทอเปลิบะตัฏฐันตระกะอโรคันตระกะโรวิกันตระกะอุสวาทอกะตุมะมเยตริสัมปิฏฐาอติญญะตะอารูปะปิสันตระเมสะเดฐีวิกะลิงกะหุสวาทอยัพเปสิบะ ยีมีเมโซตะโกอมวยกันตาโซตะมิโซอุสวาโตยานิมโยงาบากาลวิปัตติกติวิปัตติปิโยกาวิปัตติอุปริวิปัตติอุสวาโตวิปัตติเตยาลีบาติเนยามาตุรโกงนี่ก็วิปัตติวิปัตติโลสุดะเตตริทาบาวิปัตติเตยาลีบาบาเตยาลีบา เอออะคูပြောလို့သာสุดาวงาสุบาญวิปัตติเนชายะเปียนเนาะเอราลีนี่กยุสัตนอกตะกูเนอะอะภิทีละปยัตตนาโภกะปยัตตนาโรกะปยัตตนาเดฑีปยัตตนาญาติปยัตตนาอุสวาโตปยัตตนาเตยะงาบาติยิจองภิทโยกาตองเสนะปะ ตะไลจองภิทโยกา38ปาหุสวาทอกูเจ66ปาทอนายโยกาเวรณะปุพพันธานุเรติ78ปาอปนานานุเรติ48ปาภิ6ปานปาตตระเรติ95ปาหุสวาทอ66ปาทอเมสสาเรติโตมากาคะติงกิโลญญะวิกวาจะ ดัชชินากินจัมมาฉันทาจินสาสิโตอิทธะมิงคละกောင်းญูอภาพยาเนี่ยมะโพนิพพานโกลิญญะสวาไสยอมเมมောက်ปิรวยไนญะบาสิมยามันติมยามันติปันตาระปันตาระโหตะทุกขะโตโมสนะทายะ ทีตระณีนะตหะเมตตาปุพพังกมังอัจฉิงะตมันนากตังอะรินิยามะอัจฉิงะอัจฉิงะหลุสุดะเตอัจฉิงะหลุสุยิงบาลีนี้ยะมะมามาบุอาหิอะทะวะทะสินนิเวทะโหบะกะกางแกนะอะตะกะลิสินอัจฉิงะตุละโทมะตะบาเวยะ ชีอะอะนอกกะทะวินเมจะมาอัฏฐิงกะตัมมานากะตังอัฏฐะกะชีอิงกะกะอสิไปเอ้อละจะมาชิบาติละยะเอ้อละอัฏฐิงกะตัมมานากะตังเนี่ยป้อๆสวยปาลีนี้ยะใต้มาตั้วมั้ยโซอัฏฐิงกะตัมมานากะตังอัฏฐิงกะวิโบตถะทีลังวิโบตถะทีลังยถาอุฏฐิฏฐังยถาอุฏฐิฏฐังสมาธิยามา ชิมพะยะชิมพะยะวิโดมญาติวิโดมญาติกุณาติกุณาติอันตระอุทุกขะวิโดมะอันตระอุทุกขะวิโดมะกิเวยามังกิเวยามังญาณิพพังโกญาณิพพังโกอีตันตองฑะอีตันตองฑะลุลาจะวิลุลาจะวิพุทธะเมภะยะพุทธะเมภะยะวิญญะทาโต นะโมตัตตะนะมะปองยะนะโมกะกริยาชิโคบะตัตตะกะบะกวะด้อเนี่ยปองยะตัตตะโททูโซระบะเลบะกวะด้อเมียจวะพะยะอะดังจังตัตตะบะกวะด้อทูเมียจวะพะยะอะนะโมชิโคบะอินอกตัมมาตัมพุทธัตตะดิโลเลนะล้องจิมะด้วยอะตัมมาตัมพุทธัตตะตัมมาก้องสวาตังโกไรพุทธะติสสาลีบะกูติเลตะโซระกะอะโซระเนกโกฮอ ตัมมาตัมพุทธัตตะตัมโซวิปะสะกะลิเป็ดปิ๊ดมาพุทธัตตะโลโซยะเด
to pujo khandai miyai desa ti myema ywe chau phya bong thakhin khaya shin a udin myano udin myano la song mo ywe shi khu ba i ya swa bhaya so buddha darana ဗုဒ္ဓံတရဏဓမ္မသံဃံတဗျာမိတ္တတယံမိကိုးချေဆိုလိုက်တာဇာတလုံးဖျားတစုတဲ့ဧကေကခရောဧကောဗုဒ္ဓောနာမဧကေကခရောတလုံးတလုံးသောအခရာတိဧကောဗုဒ္ဓောနာမဖျားတစုခေါ်ဤဇာတလုံးဧအရဒနေသမဂဇဝတ္ထုကတုံဝေဒနခန္ဓာယောင်ချီတဲကစာမဟုတ်ဘူး ဖျားဟောပိတကကျမ်းစာတွေ့တဲ့ကစာကိုဆိုတာအဲ့ဒါလည်းသဘောပေါက်စာတိုင်းဖျားစီရီမထိုက်ဘူးဖျားဟောတဲ့ပိတကတော်တဲ့ကစာရီသာစီရီထိုက်တယ်အဲ့တော့တဲ့ခုနကကိုးချင်းဆိုလိုက်တာဟာစာလုံးကြီးဘယ်လောက်တယ်96ပျောဘူးပါတယ်ပြောရတယ်လူကမျက်နှာတောင်ရှက်လာကိုးဆယ်ချောက်လုံးမနှလုံးဗုဒ္ဓံသာရဏံဂစ္ဆာမိမနှလုံးဓမ္မံသံဃာ၃ချိန်ခြေသုံးလီဒုတိယအချိန်ကဘယ်လောက်လဲ ခိုးမပြောနဲ့ဒုတိယပြီး၄လုံးပို့လာတော့၈လုံးနဲ့၄လုံးပေါင်း၈၆နဲ့၂၄နဲ့ပေါင်း၆၀သေးကြရလား။ဟုတ်ပြီ။သူများပေါင်းပေးတာတော့တော့ကမပြောနိုင်ဘူး။၂၄နဲ့၃၆ပေါင်း၆၀သေးကြရလား။သေးကြပါဘူး။တတိယအချိန်ကဘယ်နှလုံး 36 နဲ့60နဲ့ပေါင်းအေးအဲ့ဒါပဲတော့ကြဆိုလို့သာဆိုလို့ရတယ်ဘာမှမသိဘူးဖြစ်မှဆိုလို့ရှင်းရှင်းပေးရတယ်ဒါကြောင့်ဆိုလိုက်၃ချိန်ဖျား၃ချိန်ဖျား၃ချိန်ဘွား၃ချိန်ဘွား၄လုံးသားဖျားတေဘာဤ၄လုံးသားဖျား၄ချိန်တရား၄ချိန်တရား၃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 ချိန်တ
东京南阿弥阿东京南阿弥阿东阿弥阿那龙阿佩阿德巴依古者乔巴那龙阿佩阿德巴依一部丹大人南沙地德龙德龙所以古都离这古庙呀小车哥弟列车哥那庙第一楼一来欧美列到可能呀列吧庙列到后面的呀好龙啊列到可能呀列吧就比吐露空军办了到呀给地列到哪趟米的路啊吐露包路的空军哪趟路啊哪办了我哪边了庙啊列到可能呀列吧孤独不啊那龙那佩亚德巴依孤独不啊那孤你们说也那龙那佩亚德巴依吗啦地下你不怕面嘛德巴依德巴依路呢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 
ဒီချင်းကိုရီးယားကရှိရောက်တော့မယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်တရားပွဲတရားစကားကိုအမိပြုပြီးတော့အဲတရဏဂုံ3ပါးဆိုခြင်းဖြင့်ကုသိုလ်ပါမလား4904ပါတရက်ကို4904ပါဆိုရင်10ရက်ကို9ရက်က1000ကျော်ပေါင်းလိုက်ရကြည်စားတရဏဂုံနှင်းကိုကုသိုလ်တသိန်းခန့်နိဗ္ဗာန်ရနေပြီအမတ်တရားကမတ်တော်ဓမ္မဇမမတ်တရား5မိနစ်150မိနစ်355မိနစ်450မိနစ်2625မိနစ်950မိနစ်3900တဏှာ1800တနေ့ကို43200ပြောရတဲ့လူကရှက်လာတကားတော့အေးအဲ့ဒီမှာကြည့်တဲ့ဒီနေ့အထုတ်ချေရ18နာရီရှိအပြင်းအဖြုံနှုတ်လိုက်18နာရီ10နာရီအတွင်းတန်းတနာရီ1800ဆိုတော့10နာရီ18010ရက်38900ရက်ကထဲအောင်ဘုရားကြည်စမ်းတွက်ကြည်စမ်းစခန်းကိုမိပြီးတော့ကုသိုလ်ကိုတကယ်လိုလိုက်အေးအဲ့ဒီလိုအမြတ်ကိုတွက်တတ်ရတယ်ဂိုင်းရှိစေဗျာရှိသွားသက်ရှိသတ္တဝါသက်ရှိသတ္တဝါမသဘာသာဝရသိခာထိမ့်မာဤမဘေဥစ္စာမမြတ်ကြည်ရာစကားလိညာဝိသေသာဝိသေသာသောဝါအာရတိမာဒိမာနေလွေညစာဝိသေသာသောဝါအာရတိမာကာဘွယ်ရှုမြင်ယာမလုံးနဲ့ကာဝယ်ပြုမြင်အလှပြေတရားနာစင်ဒုက္ခယံဆိုတာယူရကာဝေရှုမြင်ကာဝေရှုမြင်သာသမီတရားနာနေမြင်မြတ်နေရာမြင်မြတ်နေရာဒီပါတရားနာနေမြင်မှာဒီသောအဖြင့်ဒီသောအဖြင့်ရှစ်ပါးသီလကိုသံဃာတော်တို့၏သီလသိက္ခာကိုပူဇော်သောအဖြင့်၎င်းအာယုဇွမ်းလူရှင်ကံတော်ကလေးရောဥမာသံမိသားစုတို့၏ကုသိုလ်စေရနာကိုဂုဏ်ပြုသောအဖြင့်၎င်းခံယူခြင်းသုံးဆောက်တည်ပါ၏ရှင်ဖုရားအပ္ပမဒေနသမ္ပါဒေထအာမေန်ဒီနေ့ဒီနေ့ယနေ့တရွေ့ရွေ့ရက်တွေကုန်ဆိုတာလို့ဗျာဒုလသံတရကတာစုခဲ့တဲ့ဆောင်းရသည်တဲ့နဝမအကျေ15ရက်စခန်းဟာအခု9ရက်ပြီးဆုံးသွားပြီ။အေးဒါကြောင့်တိုင်းတိုက်ဝိတ္ဘောနိုမင်းသူဆောင်သကပုံလို့အချိန်နဲ့ဒီသည်လူကိုမဆောင်ဘူးလူဟာသာထိုအချိန်ကိုအကွက်ကြဆိုပြီးတော့သုံးထပ်အောင်သုံးဖို့အရေးကြီးပါလေ။ကိုင်းရှိတဲ့ကနေ့ဝိပဿနာဓမ္မအာထုတ်ကြတာမို့ဝိပဿနာအကျိုးချင်းမြတ်လို့ရဲ့တပိုင်းတစတစိတ်ဖြစ်တဲ့မက်ခင်ရှစ်တန်ယထဗျာသုတ္တနာပိတကသံယုတ်တနိကေသဂါထာဝကသံယုတ်မှာလာတဲ့တမနာသုတ္တန်နဲ့အဲ့ဒီသုတ္တန်ရဲ့အခြေခံတရားက
ญาติสวามีญาติกุรุญาติฮ้อท่าได้วิปัตตนาเตยเอราก็อัธุชิบวาจามะสุยิอจุเตยตะนี้ก็ละงิอจุ5မျိုးပြောแกตริปิฏานเดทนาโรนี้อะยาอจุเตยแล5ปาเวအခြားခြားသောသုတ်တဒေသနာတော်ကဝိပဿနာပွားကျူသွားငါပြရုပ်ချင်းကြီးလင်ညာမြင့်တူလာစီစိန်တမိသက်ရှိချမ်းသာအမရှင်လက်ငင်းရမိသာလို့အဲ့ဒီမှာ၅ပါးပြနောက်တစ်ခုဘုန်းကြီးတို့သံယုတ္တနိကေများကြတော့အာနာပါနာတတိမကဝေဘေကုအနုယုတ်တော့ဧကာတနေနိသိဏောဝါသဗ္ဗသဝေခိပိတဝရဟတံပါပုနာတိတဲ့အာနာပါနတတိံဘိခဝေနုယုတ်ောဘိခဝေခြေသတ္တိခြေသမီတို့အာနာပါနတတိံဘိခဝေနုယုတ်ောဘိခုဖြစ်စေယုံနာဆိုရအာနာပါနတတိကိုရှုမှတ်၍နေသောယောဂီသည်ဧကတနေတနေယာဒီ၌ဧကတနေတထိုင်ဒီ၌နိသိဏောဝနေလည်းရက်သာလင်ဧကတနေနိသိဏောဝတထိုင်အတွင်မှာပင်လင်သဗ္ဗသဝေကာမသဝဘဝသဝဒိဋ္ဌာသဝအဝိဇ္ဇာသဝဆိုတဲ့အသောတရား၄ပါးတို့ကိုခေပိတဝါစသမရှိကုန်ခံပြောက်ပြည့်စေလျက်ရဟတံကိလေသာကင်းပြအရဟတဘုသောရဟတံယဟနာဤအဖြစ်သောပါပုနီကောင်းစွာမသွေရောက်ရှိနိုင်မှာပေသတည်းဒါကသံယုတ္တနိကေမှာလာတဲ့ဝိပဿနာအကျုပ်အဲ့တော့မြည်သူမဆိုးတဲ့ဘုန်းကြီးတို့တရားအထုံးမဲ့ကာကလပုပ္ပကိစ္စ၈မျိုး၁ယရဏသုံးပါးဆရာမိပါသတိကြော့ခြင်း၂တရဏဂုံစောက်တည်ခြင်း၃၅ပါး၈ပါး၁၀ပါးစတဲ့မိမိတို့ဆိုင်ရာသီလခံယူခြင်း၃၄ဗုဒ္ဓနုတ်တိဖရာကုံအာယုံပြုအောင်မေ့ပွားများခြင်းနံပါတ်၅မေတ္တာတရားပွားများခြင်းနံပါတ်၆အတုပါအတိပတရားဝါများခြင်းနမခွနဲ့မရဏတတိသိခြင်း၌အောင့်မေ့အမရခြင်းနမရှိအထုတ်ခြင်းရလအတွင်း၌မိမိရဲ့ခန္ဓာ၅ပါးယုံနာတရားတို့ကိုမြတ်စွာဘုရားနဲ့ကမ္မထမ်းဆရာအားလူတန်းအနှင်းခြင်း၈မျိုးဘယ်နှမျိုးလဲ၈ပါးအဲဒီလိုပုပ္ပကိစ္စရှိပြီးလုံငန်း၈မျိုးရှိပြီးတော့မဟာတိပဋ္ဌာနီယာဆရာသမားများညွှန်ပြတဲ့အနိုင်ရအဖြစ်ဟလားသွားရထိုင်လျောင်းလက်ကပြောင်းကောင်းကောင်းမှတ်၍နေကြလေ။နိုးစီကားစအိတ်ချိန်ကြပေါ်သမျှယုတ်နှံရှုပါလေ။အဲ့ဒီနေ့အတိုင်းသွားခြင်းရခြင်းထိုင်ခြင်းလျောင်းခြင်းဖြစ်ပေါ်တည်ကြတဲ့ယုတ်နှံရှု။အေးနိုးစီကားစအိတ်ချိန်အတွင်းမှာသပင်ထုံကောင်းပြီးရေချိုမျက်နှာသစ်အိုးစားလေ။ကြည်ကြည်ငဲ့စွန့်ပညာရဆောင်ပြောက်ရွှေပြုပင်ဖြင့်ပေါ်ထင်ရှားတဲ့ယုံနာတိုင်းရှုမယ်ဆိုရင်နဲ့ဧကတနေနိသိဏောဝတထိုင်နေနဲ့ပင်လင်သဗ္ဗသဝေခေပိတဝါပပုနာတိယဟန္နာဖြစ်နိုင်တယ်ဝိပဿနာအထုတ်ရင်တထိုင်နေပါဖြစ်နိုင်တယ်လူတိုင်းလားမဟုတ်ဘူးပါရမီပြည့်တဲ့ပုဂ္ဂိုလ်အဲ့ဒီနေရာမှာလည်းတနည်းကပြောခဲ့ပြီလောကမှာဒါနသီလသမထဝိပဿနာလို့အခြေခံကုသိုလ်၄မျိုးတနည်းလောကီကုသိုလ်၄မျိုးလောကီကုသိုလ်ဘယ်နှမျိုး၄မျိုးပါဘုရားမဲ့ဖို့ကြတော့လောကုတ္တရာနေကုသွာအဲ့တော့ဒါနသီလသမထဟောဒီ၃မျိုးသာရှိဘုံဝဘုံဟာကအခြေခံရှိဒီဘုံဝမှာအထုတ်ရင်တထိုင်အတွင်သုံးမဲ့သုံးဖို့သာရနိုင်တယ်ဒါနသီလသမထသုံးမျိုးပါခဲ့ရင်ဒီဘဝတထိုင်နဲ့ဘာဖြစ်နိုင်လဲသုံးမဲ့သုံးဖို့ရနိုင်တယ်သောတာပတိမဲ့ဖို့သဂရာမိမဲ့ဖို့အနာဂါမိမဲ့ဖို့အေးချင်းညို့ပြောရရင်အနာဂံဖြစ်နိုင်တယ်ဘာဖြစ်နိုင်လဲတ
တထိုင်နဲ့ပြောတာနော်နောက်တိုင်းနောက်တိုင်းဒီမှာယဟန်နာမဖြစ်ဘူးလို့မပြောဘူးတထိုင်နဲ့ကတော့ဒါနသီလသမထကုသိုလ်သုံးမျိုးပါခဲ့ရင်အနာဂံပဲဖြစ်နိုင်တယ်ယဟန်နာအထိတထိုင်နဲ့မဖြစ်နိုင်ဘူးနောက်ရဲ့နောက်ရဲ့နောက်တိုင်းနဲ့အထုတ်ရင်ဒါပါရမီပြည့်ရင်တော့ဖြစ်မှာပေါ့နောက်တစ်ခုကအတိတ်ဘဝကဒါနသီလသမထဝိပဿနာကုသိုလ်၄မျိုးပါခဲ့မယ်ဆိုရင်တထိုင်နဲ့၄မဲ့၄ဘူရနိုင်တယ်ယဟန္တာဖြစ်နိုင်ဘာဖြစ်နိုင်တော့အဲ့ဒါကွာတာပဲဒါနသီလသမထပါရင်ဘာဖြစ်နိုင်လဲအနာဂံဖြစ်နိုင်တယ်ဒါနသီလသမထရောဝိပဿနာပါရင်ဘာဖြစ်နိုင်လဲယဟန္တာဖြစ်နိုင်တယ်အဲ့ဒါကိုထောက်ပြီးတော့ဘုန်းကြီးတို့သူတော်ကောင်းများဒီဘဝမှာမိမိကတမတ်တဖို့မရအောင်တော့အရှုံးလားဗျာမရှုံးဘူးနောက်ဘဝအတွက်တထိုင်နဲ့ယဟန္တာဖြစ်နိုင်တဲ့ဝိပဿနာကုသိုလ်ပါရမီရသွားပြီလို့ဒီလိုနားလည်လိုက်ပါဟုတ်ပါလားအေးအဲ့ဒါကြောင့်မို့အရှုံးမရှိအမျက်ကြီးတဲ့ဝိပဿနာတရားကဘာလဲလဲအရှုံးမရှိအမျက်ကြီးပဲတရဏဂုံသီလတွေလည်းခံယူရတဲ့မေတ္တာလည်းပွားများရတဲ့လျောက်ထိုင်ရသွားထေရှားတဲ့ယုံနာရှုမရလို့ဘယ်ဘက်ကကြည်ကြည်အရှုံးမရှိဘူး။ဒါကြောင့်ဆိုလိုက်တထိုင်အတွင်းအပေကင်းဖြစ်ခြင်းယဟနာအဲ့ဒါဝိပဿနာတရအတွင်းဘယ်ကင်းဖြစ်ခြင်းအဲ့ဒါဝိပဿနာတလန်းအတွဲအဘယ်ကင်းဖြစ်ခြင်းယဟနာအဲ့ဒါဝိပဿနာတအိတ်အတွဲအဘယ်ကင်းဖြစ်ခြင်းယဟနာအဲ့ဒါဝိပဿနာတခုံအတွဲအဘယ်ကင်းဖြစ်ခြင်းယဟနာအေတာဝိပဿနာ၅မြို့တရတထိုင်တလန်တအိတ်တခုံအတွင်းတနည်းအားပြောခဲ့ပြီတခုံအတွင်းယဟနာဖြစ်တာဘာလို့လဲအေဝကလိမထေတောင်မောကခုံချလိုက်တာအဲ့ဒီမှာဘုရားကတရားဟောတော့လေဟုံပြန်ဝင်ရင်မတ်တထေရှားတဲ့ယုံနာရှုမှလိုက်တာမြေပြင်ခြေတင်မိတော့ဘာဖြစ်တော့ဘယ်အတွင်းမှာဖြစ်တာလဲတခုံအတွင်းလေးမှာကိုဖြစ်တာတဲ့တတော်ဝိရတော်ဟဲ့တထာအသက်ကုန်သောမရဏကာလေသမတိတိဟောတိတထာအသက်ကုန်သောအဲ့ဒီလိုတထိုင်တရားတအိတ်တလန်တခုံအတွင်းမှာယဟနာမဖြစ်သေးဘူးပဆိုရင်တော့သောထိုလျောင်းတိုင်းအသွာဝိပဿနာရှုမှပွားသောယောဂီသည်မရဏကာလေသေဃာနိကာလ၌သမသီသည်ဝေရဏသမသီသည်ဣရိယာပဒသမသီသည်ရောဂသမသီသည်သုဒ္ဓသမသီသည်ယဟနာသည်ဟောတိကောင်းစွာမသွေဖြစ်နိုင်ပါ၏တတိတရားဒိန်တခုံတလန်းတွင်ယဟနာမဖြစ်သေးရင်ဝိပဿနာအကျိုးကတိမ်မြုပ်ပျောက်ွယ်သွားမလားမပျောက်ွယ်သေးဘူးဆက်လက်ရှင်သန်ကြီးထွားနေဦးမယ်ဒါကြောင့်တထိုင်တကတရားဒိန်တလန်းတွင်မဖြစ်သေးရင်သေခါနီးမှယဟနာဖြစ်နိုင်တယ်ပါတယ်ဆိုလိုက်သေခါနီးမှယဟန္တာမံစွာဖြစ်နိုင်တာသေဃာနိမယန္တာမံစွာဖြစ်နိုင်တာအဲ့ဒါလည်းပြောခဲ့ပြီဘယ်သူတွေပါလဲဒါလောက်များမှတ်မိတော့ကိုတော့ပလင်မော်ကဆွဲချပြီတက်ထိုင်နေတာအောင်မိပါဂေါဓိကမထေရှင်သာဏမထေနှစ်ပါးရှိတဲ့သာဏသူတို့ဟာဇံပင်ကြီးရလို့ယောဂဖြစ်လိုက်ဇံဝင်စားပြီးတော့ကာွယ်ဇံကလည်းတစ်သလုံးဝင်စားလို့ရတာမဟုတ်တော့အဲဒီဇံကဖြုတ်လိုက်ယောဂကရှစ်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 နဲ့ထိုးကျင်ကြိုက်ခဲ့။ဒါ යි
ဒီတကားဝေဒနာဖြစ်ရငါဆန်းနဲ့တားပြီးတော့ဇံကထထခြင်းဝေဒနာမဖြစ်မီကိုယ်လည်းပင်ကိုသင်တုံးသားနဲ့သင်တုံးသားနဲ့လိဖြတ်မယ်အဲ့ဒါဇံဝင်စားဇံကထတဲ့အခါကျတော့စစ်စစ်စစ်နဲ့ယောဂါလာတော့သင်တုံးသားနဲ့လဲလိတာအဲ့ဒီမှာလဲလိပြီးတော့မှအဲအဲ့ဒီမှာနာကျင်မှုဖြစ်တဲ့အခါအဲ့ဒီအနာကိုနာတယ်နာတယ်နာတယ်နဲ့ရှုမှလိုက်တာအသက်လဲထွက်ရောယဟန္တာလဲဖြစ်တာတပြိုင်နဲ့နေတာအဲ့ဒါကိုသုတိနမသီတိသီရာနဲ့ယဟန္တာဖြစ်တာနဲ့တပြိုင်နဲ့နေတာပါဠိလိုသုတိသမသီတိဘာတယ်လဲသုတိကသီရာသမသီတိဆိုတာကဒီဒုက္ခလေးချမ်းမော်ချလိုက်တော့ထောက်ကနဲ့ထောက်ကနဲ့အတန်ဖြစ်တာလို့သီရာနဲ့ကိလေသာကုန်တာနဲ့တပြိုင်နဲ့ဖြစ်တာကိုသမသီတိလို့ခေါ်တယ်အဲ့ဒါကိုသုတိသမသီတိဘာတယ်လဲအေတို့တညာကျော်လောက်ကဟောခဲ့တဲ့သံတခြင်းမှာလောကတိုင်းမှာတစုငါးချောင်းထိုးခံရတဲ့ကိုရင်လေးဥဒ္ဒရအဲဒီကိုရင်လေးဥဒ္ဒရကြတော့ကဟောအတိတ်ဘဝဝိဇ္ဇရုယောက်ျားဖြစ်ခြင်းကမဟာလီပန်မဟာလီကပန်သုံးခုဖရာတာလူပြီးတော့ရှင်မြတ်တို့သိအပ်တဲ့သစ္စာတရားသိရပါလို့အဲ့ဒီဆူတောင်းကြောဂေါရမမြတ်စွာဘုရားကဩသူဆူတောင်းရှိတယ်ပါရမီရှိတယ်ဆိုပြီးတော့ကောင်းကင်ကပြန်ကြွလာလောကတိုင်းမှာရှိတဲ့ကိုရင်လေးကိုခေါင်းတော်ပုတ်သပြီးတော့မမနုဒ္ဒရာဥဒ္ဒရာဥဒ္ဒရာကိုရင်ငါမေဥဒ္ဒရာမကြောက်နဲ့ငါပင်ဟဲ့ဂုံတော်ကိုပုံပေါ်အောင်ရှုလိုက်ပါဆိုပြီးတနေ့ကဘုရားကုံနေတရားကုံနေဘုန်းကြီးတို့ပြောခဲ့ပြီနော်အေးအဲ့ဒီတော့မှသူခန္ဓာဟာပိတိတွေတစိမ့်စိမ့်တစ်ဖိမ့်ဖိမ့်ဖြစ်နေတော့ဘုရားကရှစ်သာဥဒ္ဒရာအဲ့ဒီပိတိဟာလည်းမမြဲတဲ့သင်္ခါရပဲဒါကြောင့်အဲ့ဒါကိုနေတတ်တယ်နေတတ်တယ်နေတတ်တယ်နဲ့ရှုမှအဲ့ဒီပိတိကပါတရီပါတရီငြိမ်းချမှုအဲ့ဒါလည်းငြိမ်းချနေငြိမ်းချနေရှုမှပါတရီဒုက္ခထာယအဲ့ဒီပါတရီရှုမှတော့ဒုက္ခဝေဒနာပေါ်လာအဲ့ဒီဒုက္ခဝေဒနာလည်းပဲချမ်းသာတယ်ချမ်းသာတယ်ချမ်းသာတယ်ရှုမှသူလည်းမြဲပါမလားမြဲပါပါအေးဒုက္ခသမထထာယချမ်းသာတဲ့အခါကျတော့စိတ်တည်လာတယ်ဒုဒကာဒကမတွေကိုယ်ရဆိုင်လေးရောက်နေဆိုပါစို့သူကကြိုးကြိုးစားစားနဲ့ဆိုပြီးတော့ရောက်တော့ဝင်လာတဲ့လူများတော့တဖြည်းဖြည်းစီးပွားဖြစ်ဟာဟန်ကြတာပဲငါကွင်းရဆိုင်ကလေးနဲ့အကျိုးဖြစ်တယ်ဆိုပြီးတော့ဒီကွင်းရဆိုင်ကလေးကိုဂယုမဆိုင်ဘူးလားမဆိုင်ပါဘူးသူများလာခြင်းအောင်ဆိုပြီးဘေးကတန်တန်ပြန်ပြန်လှုပ်နာနာပါပါတင်းနေတဲ့လှုပ်ပစ္စည်းတွေစုံအောင်တင်ထားအဲ့တော့တစ်ချိန်နာကတော့900ချီးပါ1000ချီးပါသူများကြီးကချင်းငါပြီးတော့ကွင်းရဆိုင်ထောင်ရတပြေးပြေးကြီးမွားလာတော့အဲ့ဒီကျွေးတွေပြန်ဆိုင်လိုက်သူ့မှာကျွေးမရှိတော့ဘူးကျွေးမရှိတော့ထိုကွင်းရဆိုင်မှာဘယ်လိုခံစားရနေတတ်တာဘောပြောတာဘောရွှေနာဘောအာရတာကျင်းတာငါကျွေးတွေกินသွားပြီဘယ်သူမျက်နှာမအောက်ကြုတ်ခံကြည့်เสียမလို့တော့ဘူးအဲ့ဒါနဲ့ဒီကွန်ရဆိုင်လေးကိုတစ်ပြေးတစ်ပြေးကြီးပွားတုတ်တဲ့အစီမင်းအောင်ဆိုပြီးတော့ရွက်ဆောင်အေးအဲ့ဒါလိုပဲတဲ့အခုကလည်းဒုက္ခမိမိချမ်းသာလာတဲ့အခါကျတော့အရှုခံတရားအပေါ်မှာဘယ်မှမငဲမစောင်းမနဲ့တဲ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 ရှုမှတော့ဟောသမာဓိဖြစ်လာပါပြန်လားသမာဓိသရသံကောင်းစွာအာရှိယူဓိစိတ်ကလေးတည်နေတာအရှုခံအာယုံပေါ်မှာစိတ်ကလေးကဓတိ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 ရနေတာမင်္ဂလာအေးတို့ဆက်များအချုပ်ဆက်များကြီးအချုပ်ဆက်များကောင်းတဲ့တွင်တတနေနေသူအပောက်ကလေးသူတော်တော်တော်နဲ့သွားတာအဲ့ဒီကတစုံတစ်ခုချွေရင်းသွားရင်တောက်ဆိုအကတခြားနေရာထိုးမိပြီးကျိုးရောသူအပောက်နဲ့မတည့်ဘူးအခုလည်းယောဂီကရှုခံအာယုနဲ့ရှုစိတ်ကလေးတည့်နေရတယ်။မတည့်လို့သာယောဂီတွေကြိုးရင်တော့တနေ့တနေ့အကျိုးပေါင်းကတော့အများကြီးနေမှာပဲ။အေးအဲ့ဒါကြောင့်တည့်အောင်ဂယုစိုက်ပါလို့ပြောတာ။ဟုတ်ပြီနော်။အေးဒုက္ခသမထတ္ထာယချမ်းသာတော့အရှုခံအာယုတွေကိုတည့်ရတည့်ရရှုနိုင်တယ်ဘယ်မှငဲ့စရာစောင်းစရာမရှိတော့ဘူး။ကိုယ်ရဆိုင်လေးနေဖြစ်တော့သူမျက်နှာမှာအောက်ကျစရာမလိုတော့ဘူးဒါလေးကိုခယူးတဆိုင်နဲ့ကြီးပွားအောင်တုတ်တက်အောင်သူများစားခြင်းအောင်ဆိုပြီးဆောင်ရွက်တော့ကြီးပွားတာတမာတိရှိတဲ့ပုဂ္ဂိုလ်ကဤကားယုတ်ဤကားနံဟောပိုင်မှန်ချာချာသိ
တို့ရက်ွက်ထဲမှာအနေကြဘယ်ကသွားဘယ်အလံဘယ်လံကဘယ်ဤဘယ်ဤမှမသူရှိအနေကြလို့သိဘာလို့သိအနေကြဘယ်အဲ့ဒီလိုပဲအရှုခံကယုံနဲ့နာမဲရှိတယ်အရှုခံကယုံတရားရှုတော့ယုံတရားရဲ့သဘောသိတယ်နန္တရားရှုတော့နန္တရားရဲ့သဘောသိတယ်မှန်ရလားအေးအဲ့ဒါပဲလိုင်း900ကျွက်ထဲအနေများတော့ဘယ်ကသွားဘယ်လံဘယ်လံကဘယ်ဤဘယ်ဤမှမသူရှိအနေကြလို့သိတယ်အရှုခံယုံနာပေါ်မှာတမာတိတည်နေတဲ့ယောဂီမှာယုတ်ရဲ့သဘောနိုင်ရဲ့သဘောမသိနိုင်မေဘူးလားမသိနိုင်ပါဘူးအေးအဲ့ဒါဒါကြောင့်တမာဟိတောဘေကဝေယထာဘုဒ္ဓံပသာနာတိဘေကဝေจิตာတို့တမာဟိတောတည်ကြည်သောပုဂ္ဂိုလ်သည်ဝါအရှုခံအာယုံပေါ်မှာမတ်စိတ်ကလေးထားနိုင်သောပုဂ္ဂိုလ်သည်ယထာဘုဒ္ဓံဟောတိုင်းမှန်စွာသာသောယထာဘုဒ္ဓံအရှိကိုအရှိအတိုင်းပသနာတိကောင်းစွာမသွေသိမြင်နိုင်မှာပေတည်းသည်အေးသမနိုင်ချိန်ထတဲ့ပုဂ္ဂိုလ်ဟာအမှားအမှားဝေဖန်ပြီးတော့သိတယ်လို့သမာဓိရှိတဲ့ယောဂီဟာလည်းပဲအဲ့ဒါယုံနိုင်ရဲ့ဟလားအမှားအမှားကိုသူသိသွားပါတယ်တဲ့သမ ాయి တော်ဘေကိုယထာဗုဒ္ဓံပသနာတိသမာဓိရှိမှအရှိကိုရှိတန်းတည်းအဲ့တော့ဘုန်းကြီးတို့ကိုယ့်ကိုယ်ကိုပြန်ကြည့်အာမထုံမီကာလဘာသမာဓိမှမရှိဘူးဘာဖောင်းတာလည်းမသိဘူးဘာပိန်တာလည်းမသိဘူးဘယ်ရုပ်ဘယ်နာမလည်းမသိဘူးအဲ့တော့ဘာတွေဖြစ်နေတော့ဆိုတော့အလွဲအမားတွေပဲငါသူယောက်ျားမိန်းမသက်ဝိညာဉ်လိပ်ပြလူနာပြမသတ္တဝါအမားတွေကြီးပဲသိနေတာဘာတွေကြီးသိနေတော့အေးအရှုခံတရားနဲ့ရှုတည်လိုက်တဲ့အခါကျတော့ဖောင်းနာကယုတ်တရားဖောင်းနေသီရာနန္တရားဖောင်းနာကယုတ်တရားဖောင်းနေသီရာကနန္တရားပိန်နာကယုတ်တရားပိန်နေသီရာကနန္တရားကြွားတဲ့သီရာကနန္တရားဝီစီမုတ်ပြီးတော့ဖိုင်းနာကကိုယ့်ရင်ထဲပဲရန်တုံတော့ဒီလိုပဲစိတ်ကလှိုင်းလှိုင်းလေးတည်ထားရတယ်လန်းနေသီရာကနန္တရားဟောဗျာအဲ့ဒါကိုကွဲမကွဲသိအောင်သမီးဒီကဖြတ်ထိုးတာလန်းနေတာကကျွားတဲ့သီရာကျွားနေတာကချနေတာကချတဲ့သီရာအေးအိယာကနှုတ်မေမမားမအဲ့ဒါကြောင့်စူးစူးဆိုင်ဆိုင်စိတ်စိတ်ဆတ်ဆတ်စိတ်စိတ်ကလေးမှတ်ဖို့ပြောတာအဲ့တော့သူ့အတွက်သူငါတပိုင်းယောက်ျားမိန်းမအသက်ဉာဏ်လိပ်ပြမရှိဘူးယုံနဲ့နာမည်ရှိသည်အမြင်မရှင်းလားအေးအမြင်ရှင်းတာအဲ့ဒါလေးသဘောပေါက်ဒါကြောင့်နဲ့ယထာဘုဒ္ဓညာနာယဘိက္ခွေတတ္ထပရိဟိတိတာပါအဲ့ဒီလိုအမြင်မှရဖို့ဉာဏ်ရှေးရပေါင်းများစွာနဲ့ရှာရမယ်တဲ့ဗျဘုရားကအကြိမ်ပေါင်းမြောက်များစွာပြောခဲ့တယ်အဲ့ဒါတို့လူတွေကရှာလဲမရှာဘူးဒီလဲမဒီဘူးဒီအတိုင်းမာကြီးနဲ့ပဲတွေ့တာပြီးတော့နေကြတာများတယ်အဲ့ဒါကြောင့်ဝိပဿနာအာထုတ်မှဝိပဿနာအာမထုတ်သေးရင်လူမဟုတ်သေးဘူးလူမဟုတ်တော့ခွေးလာလို့ပြောမယ်အဲ့လိုကြီးလို့ပြောပါဘူးလူမဟုတ်ဘူးလို့ပဲပြောပါတယ်ကိုယ်ပါကိုထင်ကြီးရထင်ပေါ့ဟုတ်ပလားအေးအဲ့ဒါလေးလည်းသတိထားဗျာဂိုင်းသားနဲ့ပရိသတ်ရဲ့ကိုရင်ကလေးဒီအဲ့ဒီဝေဒနာကိုရှုမှတ်ရနေဝေဒနာကပီတိပီတိယပတ္တိပတ္တိကသူကသူဟာတမာတိတမာတိကယထာဘုဒ္ဓညာယထာဘုဒ္ဓဆိုတာအရှိကိုရှိတိုင်းသိရတို့မရှုမှတ်ခင်ကဒီယုံနာခန္ဓာငါးပါးပြောလို့နားနေတာကြားဘယ်လိုမှလက်မခံနိုင်ဘူးတကယ်ရှုမှတ်တဲ့အခါကျတော့တိလာတော့လက်ခံနိုင်ပြီ။မှန်ရလား။အေးအဲ့ဒါပဲဗျ။အဲ့ဒါကြောင့်ပရိသတ်ရေးတဲ့သူအရှိတရားယုံနဲ့နာယုတ်တရားကလည်းမမြဲဘူး။ဖောင်းနာလေးကြီးဖောင်းစားပြောက်ဖောင်းလေပေါ်ဖောင်းလေပြောက်။ဖောင်းဆုံးပေါ်ပိန်ဖောင်းဆုံးပြောက်။ပိန်စားပေါ်ပိန်လေပိန်စားပြောက်။ပိန်လေပြောက်။ပိန်ဆုံးပြောက်ပေါင်းစပေါင်းစားပြောက်ပေါင်းလည်းပြောက်အေးအဲ့ဒါပဲပေါင်းနာလေးတစ်ခုကိုမမြဲဘူးပိန်နာလေးတစ်ခုကရောမမြဲဘူးအဲ့ဒီဟာသိနေတဲ့အသိကရောမြဲပါမလားအစာသည်ပြောက်သွားပြီးအလဲသည်ပြောက်သွားပြီးအဆုံးသည်ပြောက်သွားပြီးပိန်စားသည်ပိန်လည်းသည်ပိန်ဆုံးသည်ပြောက်ပြောက်သွား
ရှုရင်ရှုရင်ကအဲ့ဒါကိုသိရတာကိုယ်ပိုင်ညာဆိုတာအဲ့ဒါပြောတာသူများပြောလို့သိတာကတော့ခန္ဓာပဲခန္ဓာယုံနံခွဲပြလိုက်တဲ့ဗရမအမနောက်ကျနည်းနည်းလေးဖောက်လိုက်တော့လွဲကုန်အဲ့ဒါသူများပြောလို့သိတာကိုယ်ပိုင်သိရမရဘူးကိုယ်ပိုင်သိရတော့အေးနာဟာနာမဲ့ယုတ်ဟာယုတ်ပဲကိုင်းရှိတယ်အဲ့တော့ယုတ်တရားကလည်းမြင်လားမြင်ပါဘူးနန္တရားကရောမြင်ပါဘူးအဖျားဘူးမုံကြီးစိတ်ပြင်းသလုံးအဖျားလေးကချွန်ချွန်များများလေးတင်စရာကလပ်ပါသလားမသက်ကလှပိုင်ဘယ်လောက်သေးသေးတင်လို့ရလဲမုံရင်စီကလည်းသေးသေးကိုယ်ကိုယ်အလေးချိန်ဝိတ်ပါသလားမသက်ကဝိတ်ပိုင်လက်သန်းလောက်ကြည့်တဲ့ဝချမ်းများမှာတိုက်ပကများလှဲ့လို့ရတယ်အဲ့ဒါတိုက်ပကများရဲ့အလေးချိန်ဝိတ်ကြောင့်လှဲ့ရလက်သန်းလောက်ကြည့်တဲ့ဝချမ်းများနဲ့စက်ကူလှဲ့လို့ရရလားဘာမရှိလို့အလေးချိန်ဆိုတဲ့ဝိတ်မရှိလို့အေးအဲ့ဒါအရှုခံဆိုတဲ့ယုတ်တရားဟာလားအဖျားနဲ့တူတယ်ရှုသိမှုနန္ဒရားကမုံကြီးစည်းလေးနဲ့တူတယ်အဖျားဘုံမုံကြီးစည်းလေးတင်လိမ့်ငနဲ့လိမ့်ငနဲ့ကြသွားတယ်လို့။ဖောင်ပင်ပြဲသွားပိန်ပင်ပြဲသွားအဲ့ဒါမျိုးလေးတွေလှင်လင်းမြန်းမြန်းသိတာကိုယထာဘုဒ္ဓဉာဏ်။ဒါညာလဲ။အေးအရှိကိုအရှိတိုင်းသိတာဘာရှိတာလဲမမြဲတဲ့အရှိဆင်းရဲတဲ့အရှိစိုးမရတဲ့အရှိဟုတ်ပါလားအဲ့ဒီလိုရှိတိုင်းရှိတိုင်းပြီးတော့မမြဲဘူးဆိုတာသိတော့ပရိသတ်ရဲ့အာနိစ္စဓာတ်တနေနာမာနမဇဟတိအနိစ္စမြင်တော့မာနပေသည်အနိစ္စမြင်တော့ဒုက္ခဓာတ်တနေနာတဏံပဇဟတိဒုက္ခမြင်တော့တဏပေသည်ဒုက္ခမြင်တော့အနာတဓာတ်တနေနာအတ္တဒိဋ္ဌိပဇဟတိအနာတမြင်တော့အတ္တဒိဋ္ဌိပေသည်အနာတမြင်တော့เออအဲ့ဒါသူညာရောက်မှသူဒိဋ္ဌိကကွာလာဒိဋ္ဌိကပါဇကခွာရမလားညာနဲ့ခွာရမလားဟဲ့ဆရာကခွာပြီးမလားညာငါခွာပြီးမလားညာကခွာပြီးမလားအေးအဲ့ဒါအခွင့်ကပါဇအငားနဲ့ဒိဋ္ဌိခွာပြီးတော့နေကြတယ်ကိုယ်ပိုင်မဟုတ်ဘူးတဆင့်တည်းပဲဖြစ်မယ်မှန်ရလားအေးအဲ့ဒါလေးဒီလေသဘောပေါက်ကိန္ဒာနဲ့ကိုရင်လဲဥဒ္ဒရာတန်တခြင်းငါးကြောင့်ရှုခံနေပြီးတော့အဲ့လိုရှုမှတ်တဲ့အခါကျတော့အနိစ္စဒုက္ခအနတ္တမြင်တယ်အနိစ္စမြင်တော့မာနပယ်တယ်ဒုက္ခမြင်တော့တဏပယ်တယ်အနတ္တမြင်တော့အတ္တဒိဋ္ဌိပယ်သည်အဲ့ဒီတဏမာနဒိဋ္ဌိကိုပပင်းစတရားဘာတရားပပင်းစစာပြောပြောရင်တန်တရာရှိတန်တရာကျဲအောင်ချဲ့လို့ပပင်းစဆိုတဲ့ပါဠိကရှိအောင်ချဲ့တဲ့တရားတန္တရာရှိအောင်အခုအဲ့ဒီတန္တရာရှိအောင်ချက်တဲ့တရားမရှိတော့ထိုပုဂ္ဂိုလ်တန္တရာရှိပါဦးမလားအဲတန္တရာမရှိတော့ဘူးဗျအဲ့ဒါကြောင့်ပရိသတ်ဤကွင်းလင်းဥဒ္ဒရာတန်တခြင်းရှုခါရဲ့တိုင်ထိပ်ဖြားမှာအဲ့ဒီလိုတရားရှိမှတဲ့အခါကျတော့ဝိပဿနာဉာဏ်အစင်းစင်ဖြစ်သွားပြီးတော့သောတာပန်တည်တဲ့ဆက်လက်ရှုသဂရကံတည်တဲ့ဆက်လက်ရှုအနာဂတ်တည်တဲ့ဆက်လက်ရှုယဟနာဖြစ်တယ်။ကိုရင်ဥဒ္ဒရာဘာဖြစ်တာ။အဲ့ဒီလိုယဟနာဖြစ်တော့မှအလိုလိုသန်းတခြင်းကကျွတ်ပြီးတော့အရာတော့မထင်တော့။ဒါညာလည်းပျောက်ယဟနာလည်းဖြစ်ပြာ။ဟုတ်ပြီလားပြိတ္တာ။အဲ့ဒါကိုဝေဒနာသမတိတိလို့ခေါ်သည်။ဘာခေါ်လဲ?ကိုယ်နဲ့ကအသက်လဲထွက်ရောကိလေသာကုန်ယဟနာဖြစ်တာကိုဘာပါလိမ့်သုတိသမတိတိ။အခုဝေဒနာလဲပျောက်ယဟနာလဲဖြစ်တာကိုဘာခေါ်သလဲ။ဝေဒနာသမတိတိဗျ။တန်ရာတော့မထင်တော့ဝေဒ။အမတန်အောစရာကောင်းလား။အဲနောက်တစ်ခုပါလဲလို့ဆိုတော့ထိုင်ရင်ငါဒီတတိုင်းအတွင်းလဲလို့ပဲသိပဲစေတရားရှိရင်မှရင်သိမယ်ဝရိယတော့မလျှော့ပါတဲ့အသွေးအသာကုန်သွားစေကွယ်အမှဆွဲအောင်ဝဲခံရမယ်အဲဒီလိုစိတ်ဓာတ်နဲ့လဲသိရင်သိယဟန္တာမဖြစ်မထဘူးဆိုလို့မျိုးရှုမလိုက်တာအထိုင်နဲ့ဖြတ်လိုက်ရောယဟန္တာဖြစ်တာတပြိုင်နက်ကိုဣရိယပဋ္ဌသမတိတိပါတဲ့ဣရိယာပဋ္ဌာန်ဆိုတာသွားခြင်းလာခြင်းထိုင်ခြင်းအိပ်ခြင်းအဲ့ဒါနေခြင်းမှအချင်းညုတ်ပါတော့
ตั้วยะถ่ายลุณีรากูอิริยาบ้งลุขอเลยญาติเรมาอิริยาบถญาตบายล่ะลุสร่าดาเปเอไออิริยาบ้งแลผิดละยอยะหานาแลผิดตากูบาขอเลยอิริยาบถตมะตีติเปาะเอไอ้ห่ากูเปาะล่ะสุเตกานีมาเตกานีมายะหันตามดาเนี่ยเนาะยะหันตามันสวาผิดไหนนามันสวาผิดไหนนาอ๋อตะไทเตยตะไอ้ตะกุตะลันด้วยยะนาผิดไม่ผิดเตยเตกานี่3မျိုးเนี่ยสุดีตมะติติเวรณตมะติติอิริยาบถตมะติติ2မျိုးเนี่ยผิดมั้ยเอ๊ะไอ้อย่างนี้ไม่ผิดเตยผู้ซออုံးเนี่ยบารมีนุไม่ป่วนเตยผู้ซออုံးเนี่ยအဲ့လိုမပွင့်သေးဘူးဆိုရင်တရားအသက်ကွန်တော်ဒေဝလောကိနိဗ္ဗာန်ဒိဋ္ဌဝါဓမ္မကတိကဒေဝပုဒ္ဒသသအညာသသဓမ္မကတံသုတ်တဝရာဓမ္မပုနာတိတရားအသက်ကွန်တော်ဒါဒီလိုသွားရထိုင်အိတ်နဲ့သေဂာနိ3မျိုးသောယာနာမဖြစ်သေးဘူးဆိုရင်သောတောတရားရှုမှတ်၍အမတ်နဲ့သေသောပုဂ္ဂိုလ်သည်ဒေဝလောကိနတ်ပြည်၌နိဗ္ဗာန်ဒိဋ္ဌဝါဖြစ်၍အဓိပ္ပာယ်ကတရားအထုတ်ရင်သေအောက်ထစ်ဆုံးနတ်ပြေပြောအဲ့ဒါပြောတာတရားအထုတ်ရင်သေရင်နတ်ပြေကတော့မိုင်နာပဲအောက်ထစ်ဆုံးနတ်ချမ်းသာလောက်တော့ရည်ရာပေါ့ဝိပဿနာကအဲ့ဒါလောက်စွမ်းအားကြီးမလားဟုတ်ပလားအေးအဲ့ဒါပဲတရားအထုတ်ရင်သေအောက်ထစ်ဆုံးနတ်ပြေဒါနဲ့ပြီးရောလားမိသေးဘူးအရိမတေဝဗုဒ္ဓဟုတ်တော်နာသားဖြစ်ပြီးတော့ဓမ္မကတိကတေဝဗုဒ္ဓသာသတရားဟောတာသောနာသားဤ၎င်းဝါဓမ္မကတိကနာသားဤ၎င်းအင်းညသသလူပြေကကြွားလာတဲ့ယဟန်တပါးပါဤ၎င်းဓမ္မတိတနာတရားတော်ကိုသုတ်တော်နာရ၍သောတာပတ္တိဖလေသောတာပတ္တိဖို့၌ဝါရိယမက္ခေအရိယမက္ခို၌ပဋိဌာဟိကောင်းစွာမသွေတည်တော်မူလေသတည်အေခொနကနှမျိုးနဲ့ယဟနာမဖြစ်သေးရင်ဝိပဿနာအကျိုးကတိမ်မြုပ်ပျောက်ွယ်မသွားသေးပါဘူးဆက်လက်ရှင်သန်ကြီးထွားနေဦးမှာပါနိဗ္ဗာန်မရောက်ရအောင်ကိုပို့မာတဲ့ဘလောင်းဝန်းသာစရာကောင်းတယ်လို့ဟုတ်ပလားဒါကြောင့်မပြင်းမရည်နဲ့တို့တကားတော့မှဒီကျူးစားမှတ်ရတယ်။ gain ရှိစေတဲ့အဲဒါကြောင့်နဲ့တရားအတုံးရင်သေးအောက်ထစ်ဆုံးနတ်ပြေအဲ့ဒီနတ်ပြေဖြစ်တဲ့အခါကျတော့လေတော့တဲ့ဒီဝါပုတ္တောဒီသတ္တုတ်ပါတော့ငါနတ်သားနတ်သမီးဖြစ်နေတဲ့ဆိုတဲ့အသည့်ကနောက်ကြသေးဤဓမ္မပရာဏိပလဝန္တိလူပြေကအထုတ်ထားတဲ့တရားကအရင်ဆုံးပေါ်လာတဲ့။ဘာကအရင်ဆုံးပေါ်လဲ။ဒါနောဤဘေကဝေသတ္တုတ်ပါတော့ဟိမိုင်ဘေကဝေယံတို့သတ္တုတ်ပါတော့မိမိနတ်သားနတ်သမီးဖြစ်ရတဲ့ဆိုတဲ့အသည့်တိဓာနောနေတော့နေသေးဤနောက်ကြတော့ကြာသေးဤဧဒံ ောဤဘိက္ခုသတ္တုပါတော်သောတာတော်ခိဗ္ဗမေဝဓမ္မပရာဏိပလောတိသောတာတော်လူပြေကတရားအထုရင်သေးနာပြေမဟောင်းနေတဲ့နာသနာသမီးဖြစ်သောပုဂ္ဂိုလ်သည်ခိဗ္ဗမေဝလင်းလင်းမြန်းမြန်းသာလျှင်ဓမ္မပရာဏိလူပြေကအထုခဲ့သောတရားတို့သည်ပလောတိကောင်းစွာမသွေပေါ်လောပေါ်လွင်ညာလေကုန်သည်โอ้นับีหยาวตัวรอนัดซี้ไส้เนี่ยไม่เปียวနိုင်มุเด้ตุโกตุนาตานาตะมีผิดอะเดอติกะนอกจาเตเดเอลุบีกะอั้นทุกข์แค่เดเตยากะอะยิงซงปอลาเดอุปมาเปียวยาหิเนเลกะไส้ဝင်ตะซาต้วยเมนแก่ดาดิญะไอ้แม่แท้มาแท้แม่ตะโลเวလူပြေကအတုခတဲ့တရားနတ်ပြေလည်းရောက်ရောနတ်သားနတ်သမီးဖြစ်ရတဲ့အတိကနောက်ကြသည်နဲ့ဘောင်းနဲ့ဘိန်းနဲ့ကြွားတဲ့လမ်းနဲ့ဆိုပြီးအဲ့ဒီတရားကအရင်ပေါ်လာတာလေဗျာအာရတရားကောက်မှန်လားဒီအဲ့ဒါကြောင့်မပြင်းမရည်ဓမ္မပိဓမ္မမှတ်သားနေတော့အတုရင်သေးတော့ရောအရှုံးပေါ်သလား
ဘာလုံးဖုံးထားလို့မပေါ်တာလားသေတော့မနှုံးမရှုံးပေါ်သလားရှုံးပါပါအေးရှုံးမပေါ်ပါဘူးအမျက်ထွက်သည်ဘာထွက်သည်ဘုရားမျက်မထွက်ဘူးလားသူထွက်ပါသည်ဘုရားလုံးမှာပဲသူတို့ကတော့အေးထွက်ရင်တော့ဝိနုစီမတော့ရတာပေါ့ကောင်းတာပေါ့ဒါပဲဇိုလိုက်ခုနကသေးကနိမယဟနာမှန်သွားဖြစ်နိုင်တာဆိုနာစီစိမ့်မြခံစံစားပြောပါထက်၌ရွာနတ်စည်းစိမ့်မြခံစံစားပြောပါထက်၌ရွာသို့ပင်ပြောညာမြတ်တရားရာညာလွယ်ကူစွာသို့ပင်ပြောညာမြတ်တရားရာညာလွယ်ကူစွာအဲအဲ့ဒါကအညွန့်အဲ့ဒီရဲ့ဒုက္ခပြောပြောရင်ပုံရိပ်ကလေးပေါ့ဒါတဲ့တော့အေးပုံရိပ်ကလေးကဘာလဲဆိုတော့ဘုရားလက်ထက်သက်တော်တင်ရာကာလအေးအခုသက္ကန်းသားမယဟန်တော်ဒီတရားဝင်ပြီးတော့အထုတ်ကြသလိုတန်ဃာတော်များလည်းပဲမြတ်စွာဘုရားဟောကြားတဲ့သတိပဋ္ဌာန်တရားတွေအားထုတ်ကြ။အဲဒါလို့အားထုတ်တဲ့ချိန်ကာလကိုရိုလီကတရားကိုအင်တန်လိုလားတဲ့အတွက်တားကြောင့်အာယုံစွန်းနေစွန်းတနေ့မှနှစ်ထပ်စားနိုင်တယ်။ဒါပေမဲ့အာယုံစွန်းမစားဘူးနေစွန်းတစ်ထပ်ပဲစား။ဘာကြောင့်လဲဒီစွန်းစားရတဲ့အတွက်တားကြောင့်ကယိကထကိစ္စတွေကများအဲ့ဒါကြောင့်နဲ့မသေးယုံတမဲဆိုပြီးမသေးသမဲမသေးဟင်းနဲ့သူကတဏပဲစားတဏပဲစားပြီးတော့သူ့အတွက်သွားရထိုင်အိတ်၄မျိုးနေနိုင်တယ်ဒါပေမဲ့တရားကိုရခြင်းတော့အိတ်တုံးဆိုတာတော်ကြာအိတ်ပြောသွားတာတဲ့အိတ်ပြောသွားရင်တရားမမှတ်လိုက်ရပဲနေမယ်ဆိုပြီးသူ့ဘဝအဘိဓာနဲ့ကအိတ်ချင်းကိုထုတ်ပလိုက်တယ်ဘာသာကျန်တော့သွားရရဲ့ရတာရဲ့ထိုင်နာရဲ့ဘာဖြုတ်ပြလိုက်ပြီအေးအိတ်တာကိုဖြုတ်ပြလိုက်ပြီဗျတို့ယောဂီတွေမဤပဲမြအာထုံမယ်လို့သူကစိတ်မကူးလိုက်ကြပါနဲ့ဒီဘုန်းကြီးကတစီချောက်တတ်ပါလေကြားလားမဤပဲမြအာမထုတ်ပဲမနေချမ်းနဲ့နော်ဟုတ်လားတောင်းမှမရသေးအဲ့တော့မဤပဲအာထုတ်ခဲ့ဘူးလေရှိသလားလို့ဆိုတော့ရှိတိုင်းဆိုကြတရားဂုံကြီးထုံဝတိထားကြတဲ့တရားဂုံကြီးထုံဝတိထားယောဂီအမြာအာကြစရာဂုံကြီးအမြာအာကြစရာတာရိမောကလံပတ္တိယတုတာရိမောကလံပတ္တိယမအိပ်ရဘူးတဲ့နှစ်30ပါမအိပ်ဘဲတရားအထုတ်တာဘာနှပါတော့ဇီရိုနဲ့ဝါလုံး၃ညနဲ့ဘဲဥရမဟာမိဘဲနှစ်30မိဘဲအထုတ်တာဘယ်နှပါ၃ပါပါဘယ်သူတွေပါလဲဒီအခုပြောခုမေးတာပစ္စုပန်ကတော့ဘလောက်တဲ့ချုပ်ဆိုပြောက်တာပဲဟမ်အေးရှင်ဗတ္တိယပြောရှင်သာရိပုတ္တရာရှင်မောကလံရှင်ဗတ္တိယဒီတရားချမ်းသာလက်လွတ်မခံနိုင်လို့နှစ်ပေါင်း30မအိပ်ဖဲမလုပ်ကြတော့တရားအထုတ်ကြတာတရားရှိမှကြတာအေးအဲ့ဒါဆိုလဲရတ္ထပါလာရှင်ယဟုတို့ရတ္ထပါလာရှင်ယဟုအိမ်မှု12နှစ်မပြုပါเอรัตถปาละยาวล่ะဆိုတာဘုရားသားတော်သူတို့နှစ်ပါးကပါရမီဖြစ်ပဲအဲ့ဒါကြောင့်သူယဟန္တာဖြစ်တဲ့အချိန်ခါကာလမှာသူတို့12နှစ်တာမိဖဲအထုတ်တာအဲ့တော့ရှင်ယဟုလာ9နှစ်သားလေးရကိုရင်ဝင်73နှစ်အထုတ်အသက်နဲ့ဆီဟာနာဖြစ်အဲ့ဒီယဟန္တာဖြစ်ယဟန္တာဖြစ်တဲ့နေ့ကစပြီးတော့12နှစ်မိဖဲအထုတ်တာ32နှစ်မှာပြန်တော်သားမှုသွားတယ်မိဘူး
တော်သလားမိုက်သလားတော်ပါဗျာဒါပြင်အိတ်တဲ့လူတွေကခမမိုက်ပဲပေါ့နော်သူယောဂီတွေကမိုက်တယ်အပြက်မိုက်တာဟမ်မနေ့၄နာရီနဲ့နေ့၁၂နာရီမှာဘာလုပ်ကြတော့ရိညာဟေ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 တဲ့ဟုတ်လားအောင်မလီဂျိမ်းမတိုက်ခဲနဲ့ကိုညီးတာဗျာအဲ့တော့ဗုဒ္ဓမတော်သူများကြွေးထားတာစားထားတော့အမေခတ်တင်းနေနေနဲ့ပေါင်းနေပိန်နေပေါင်းနေပိန်နေ15မိနစ်နဲ့ကြာလို့ရိညာဟေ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 နိုင်ဝလောက်သာတော့ခူကြီးတယ်မဘိုက်ကလည်းတင်းဟုတ်လားအေးအဲ့ဒီမှာ45မိနစ်လည်းရောက်လာရောအကုန်လုံးနရွက်တွေကနိုင်ပဲရောက်ဆန်ဖလာဝါယောဂီပါတယ်ဆံမလာဝါဆိုတာနေကြပွင့်ယောဂီ나이나이ရှိရအကုန်လုံးနေရွက်တွေထောင်သွားတာဟိုကဒေါင်းနဲ့ချလိုက်တော့တော့မှအဲ့ဒီကြတော့မှအမလီယောဂီတခါတဲ့တချို့ကတခါတဲ့ဒူးစင်တချို့ကလည်းအာယမတချို့ကလည်းခွေးခွေးကလေးတခါတဲ့ဟင်အေးတို့ယောဂီကသရီကာလာဘာပါလဲအယောင်၃မျိုးပြောင်းတယ်นี่แหละจะซ้ําพี่รอมันผ่องเบิ่งเบิ่งเบิ่งนะจังหวะมันแล้วจ้าแล้วเย็นนะเย็นนะหละนายวันแล้วจ้าได้อาการอย่างคุณนี้ๆเด้45นาทีจ้าแล้วบาผิดต้องซัมฟลาวาร์โยคีเด้อะล่ะไก่ดอบพี่เปียถ้าอย่างไม่อีเพ่เนี่ยมามาจับบาเน่ลูกต้องมาท้ายาอะกูရှင်รัตตปาลันเน่ရှင်อยากูล่ะวันนั้นไม่ได้โซရှင်သောနဂါတရားချေလွတ်တဲ့ဆက်ရှင်နဲ့တောင်မအိပ်ဘူးဗျာရှင်သောနဂါကဘယ်နှစ်နဲ့မအိပ်တာဘာပြုလို့တရားကိုချေလို့သူယောဂီတွေကဘာပြုလို့အိပ်တာတရားကိုမုံလို့ဟုတ်တယ်မလားသုံးချက်တန်ကြာရင်တော့ကွယ်ဖြားချင်းရင်ရှိလာပါဘောဟဲ့၅ချက်ကတော့မင်္ဂလာပြောသံဝေမင်္ဂလာပြောသံဝေဟုတ်လား၅ချက်ဘယ်ချိန်ခောက်တော့ကြက်တိတုတ္တိနဲ့ပြည့်စုံသုံးမဟုတ်လားအေးအဲ့ဒါဘုန်းကြီးတို့အခုဝဉ္ကြီးဥက္ကစိန်ပေါ့ဒါသူတို့ဘုန်းကြီးတို့ကသင်္ကန်းဝတ်ပေးထားတာဘုန်းကြီးရဲ့သားလို့ခေါ်ရပါကြောင့်ဘုန်းကြီးကသူဥပိ္ပစေဥပိ္ပစေဆိုတာအဖေပဲအဲ့ဒါဘုန်းကြီးတို့ဖြူနေတော့စစ်တပ်နဲ့ကတတိုင်းမဲ့ချာသူတို့တတ်ထုံးစားရသင်္ကန်းဝတ်တော့ဘုန်းကြီးတို့ကြောင်းဘုန်းကြီးတို့နဲ့ယဉ်နေတော့မှအဲ့ဒါတရားအထုတ်ကြတာအဲ့ဒီဘုန်းကြီးဥက္ကစီကသူကနောက်ဆုံးမှသင်္ကန်းဝတ်ဘာကြောင့်လို့အရင်သင်္ကန်းဝတ်ရင်ငါကလူဘဝရဲ့ရာထူးရှင်ကြောင့်သူ့ကိုအေးအလေးပြုမှဆိုလို့သူကနောက်ဆုံးမှအငယ်ဆုံးနေအပြင်သင်္ကန်းဝတ်ရည်ရွယ်ချက်လေးတော့မဆိုးပါဘူးဒါအဲ့ဒီမှာသူတို့တရားအထုတ်ကြတယ်ခုလိုပဲတဏှာကြီးတဏှာကြီးနှစ်ရက်လောက်ကြာတော့လေဘုန်းကြီးကျောင်းသားဖြတ်သွားတာဓမ္မယုံနဲ့ဘုန်းကြီးကျောင်းကကြာမှ6ပြေလောက်ပဲกว่าဘုန်းကြီးကျောင်းပြောတာသုံးချက်တန်ကြာရင်တော့ကွယ်ဖြားချင်းကြီးရှိလာပါဘောဟေတရားတတိုင်းထိုင်มาလဲငါရှိတန်း3ငါလောက်ထွက်ချင်းသေးတယ်กว่าတဲ့စစ်သားတွေဖြားတာဟောဒီတရားပဲဟမ်အဲ့ဒါပဲဗျာဒါကြောင့်နဲ့အခုရှင်သောနကကဘယ်လောက်ဘာဘုလို့မအိတ်တာတော့တို့ယေဂီတွေကဘာလို့အိတ်တာတော့ပြောပြောတရားမချစ်လို့အိတ်တာပေါ့အေးဂိုင်းစုနှစ်ပေါင်း80မအိတ်သူကတော့နှစ်ပေါင်း80မအိတ်သူကတဦးသာရှိတဲ့ရှင်မာကုလာနှစ်ပေါင်း80မအိတ်သူကဘယ်သူလဲတို့ယောဂီများကလေဟမ်သောသောအိမ်မှာတို့ကအသက်ကြီးပြီးဇမ္မာကြီးကကောင်းတာမဟုတ်ဘူးနော်အိလင်ဇောလာထာကနောက်တွင်နဲ့အိတ်တော့ဘာတို့သောသောအိမ်တည်းထားတော့နှောင်းနှောင်းလူလုံးလိတ်လုံးရှိသေးတယ်ဟမ်အေးအိလင်ဇောလာထာကနောက်တွင်နဲ့ထားတော့ဘာပါလဲအိလင်စောလာထာကနောက်တွင်ပါရမီရှင်လာစင်စားဖို့ပင်အချိန်ပိုထကြိုးစားကြရင်ရှင်ပြိုင်မွဲသူဲနိုင်မည်ထင်မှန်ရလားအေးယောဂီကတွင်းဝင်တော့ဖြောက်တယ်
别长了这现在说啊有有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 看那里的早早给又在他家不？说，哎，连说了，他个脑筋，把人迷信了，心咋不变？啊，钱不差，就咋家赢？心变歪，都为难一天。阿古是看我那把老张。Barami Piaimwe Wena Babale Barami Piaimwe Wena Chirunga, mute the meeting, Nerunga, Chekotangazanamola Chekotamagazabula. Hey, Animata Karabe, Amale Karachi, you're Nelly, Kare, eh? Namaun Jaima, my own ma is a real, eh?အဲ့ဒီမှာတကားတယ်မနာနာမနာနာကိုတို့လူယောဂီရလည်းပဲအခုဇင်ညာသလားထိုင်ဇင်ညာထိုင်အေးအဲ့ဒါအမတ်တရားကြီးမလွတ်တန်းကိုအထုံမတယ်တို့တရားအထုတ်တယ်ဆိုတာမိန်းကလေးပြောပြောရင်ချက်ထုတ်ပြစ်တာနဲ့တူတယ်ချက်ထုတ်ဒီဘက်အဖွက်ကချက်ထုတ်လို့ရှိတော့မြင်ညာဖတ်သူပြစ်လိုက်ဟိုဘက်ကပုတ်နေမိရင်အရှုံးလားအနိုင်လားအနိုင်လွတ်ရင်အော်ယောက်ျားလေးများကြတော့ကြီးသားရိုက်တာနဲ့တူတယ်ပါနဲ့ဒုတ်တူလေးကိုကျင်းနှကန်းတင်ပြီးတော့တရောင်းနောက်ရှိတဲ့ဒုတ်လေးနဲ့ကော်ပြီးတော့ပတ်လိုက်ခိုးဘက်ကဖတ်စုံမိရင်ဘာပါလဲနိုင်နာလွတ်သွားရင်အဲခုလည်းမြင်မှုကြားမှုဖောင်မှုပိတ်မှုကြွားမှုလမ်းမှုချမ်းမှုယောဂီဖတ်နေဖတ်နေဖတ်နေမိရင်အဲ့ဒီယောဂီကနိုင်နာပဲဟောတော့ဟောဗျာဟောတော့ဆိုရင်ရှုံးတာပဲအဲ့ဒါပဲအမတ်လွတ်နေရင်ဘာဖြစ်တော့ရှုံးတာအေးကြည်သာရထာနဲ့တူတယ်ကြက်ထုတ်ပြစ်ထာနဲ့လည်းတူတယ်မှန်ရလားဟန်ချင်းကြီးရတယ်အခုဘယ်ကစားနည်းဖြစ်ဖြစ်ပေါ့ဗန္ဓမင်းနိုင်ရိုက်ထားတွေပါလေဗောလီဘောလိုဘတ်စကက်ဘောလိုဟုတ်လားအဲ့ဒါဟန်ချင်းကြီးရတယ်လို့ကိုယ်ကအထယောဂီကအမြဲတမ်းဟန်ချင်းကြီးရသဘောပါဗလားအေးအဲ့ဒီလိုအထုံးမှရပါတယ်ဂိုင်းတော်ပါပြီဒါကြောင့်အခုနှစ်ပေါင်း80မအိတ်တာဘယ်သူလဲဒုလိတွေကဒုလိုတွေကအိတ်မပြောရင်ယောဂါဖြစ်တော့မယ်ဆိုတဲ့အစွဲကြီးကဘယ်ဟာလားအခုရှင်ပါကူလာမအိတ်တာနှစ်ပေါင်းဘယ်လောက်လဲ80ပါဗျာလူဘဝကအသက်80တံဝေကညာယယဟန်ပြုပြီးတော့အာရုဒ္ဓကတိပါဟိနေဝ2ရက်3ရက်အထုတ်ရုံနဲ့ယဟန်နာဖြစ်သွားအဲ့ဒီကနေနှစ်80မအိတ်ဘူးတဲ့မအိတ်လို့များအသက်တို့ရရင်ရှင်ပါကူလာအသက်တို့ရမဟုတ်လားအခုရှင်ပါကူလာဘာဖြစ်တော့ဘုန်းကြီးတို့ဂေါရမမြတ်စွာဘုရားလက်ထက်မှာသူအသက်ရှည်ဆုံးသူအောင်ရှင်နုရုဒ္ဓ150သူအောင်ရှင်မကသဗ္ဗရှင်အာနန္ဒ150အဲ120ဝိသကာ120အေကျန်တဲ့ပုဂ္ဂိုလ်ကတော့180 85 40နဲ့သွားတာပဲအဲ့တော့ဂေါတမဘုရားသာသနာတော်လက်ထက်မှာအသက်အရှိဆုံးဘယ်သူလဲဒါကိုထောက်ထားပြီးတော့တက္ကရာများကဒုသာသနာမှာအသက်200ထက်ပိုရှည်တဲ့လူမရှိအောင်ကျမတို့ကအသေးလွတ်ရှင်တဲ့ဟိုဘဘကြီးကဟိုဘိုးဘိုးကြီးကဟိုဖီဖီကြီးကဘလောက်နဲ့ဘလောက်နဲ့ဆိုတော့အဲ့ဒါလိန်စားတာဒီမှာအသက်20နဲ့အသက်200နဲ့ပိုရှင်ရမှမရှိဘူးသူတို့က300ပြော400ပေါ့ဟိုခေါင်းမွေးယုံကောဝီရကအသက်1400ရှိပြီတဲ့ဘလောက်နဲ့1400ရှိပြီတဲ့ခေါင်းမွေးချုပ်ပြီးတော့ကောဝီရလေကြားရတာဟုတ်တာမဟုတ်တာ